ထောက်ကူကငါးစက်ချက်မှာအိုလာမေမောင်ရတယ်ထောက်ကူကငါးစက်ကိုမှာမောင်မာရတယ်ထောက်ကူကထောက်ကူကငါးစက်ကိုနေကကိုတောင်ပြောလို့ဆိုတော့အဲ့ခွန်စက်လေ့ကျင့်တဲ့ခွန်စက်တော်သွားပြီဒါလည်းမပြတ်ကြဘူးကြည်လာဘူးနော်အာကိုကကိုလေ့ကျင့်တဲ့ပိုင်းလေးလေ့ကျင့်တဲ့လူငယ်လေးလေ့ကျင့်ပြီးလေအမျိုးသမီးလေးကိုလည်းလေ့ကျင့်ပြီးတာမှာအတော်လေးအောင်မြင်ရရှိခဲ့တယ်နော်အမျိုးသမီးမေမာအဲ့ဒါကဗုဒ
mah konsil join bidar abe, no? Nanti aku bagi gusi jo, sila pasi. Lu yang mana tu ni kau mah? Ah, lu mah jual lah tu, jangan lu jual abe. Jangan cuma tu yang sih, sih aku. Orang macam ni ya, macam apa? Macam apa tu? Ngah jual macam ni tu kita tahu, no? Ngah jual lah le, jual mah ngah lau, cakap cakap jual pun jual lah, no? Ayo, okay, mah lain ni jual. Mesti baru ada kuka macam ni tu jual pun ada. Ada tu ni, macam apa ni ni? No? Ayo.